စပိမေဆွေမြန်ခင်ဗျာမြန်မာစပိကိုချစ်မြတ်နိုးတတ်ကြတဲ့စပိမေဆွေအလုံးစုံကိုပြောပြရစေချစ်စရာမြန်မာစာဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့အလျော်သင်းမျိုးခေါ်ချင်းအသင်းလျော်ပုံပေါ်ပြီးပြောခဲ့ကြဟောခဲ့ကြတာဒီ3000လောက်ရှိခဲ့ပြီပါဘယ်ခဏီတော့မြန်မာရင်းမြစ်အခေယာများဆိုတဲ့ကောင်းစင်းနဲ့ကျွန်တော်ပြောပြရစီမြန်မာရင်းမြစ်အခေယံများဆိုတဲ့ကောင်းစင်းကလည်းတခြားမဟုတ်ပါဘူးကျွန်တော်1968ခုနှစ်ကရေးသားထုတ်ဝေခဲ့တဲ့မြန်မာစာတီကာကျမ်းရဲ့အခန်းနံပါတ်10ပါအဲ့ဒါကိုကျွန်တော်ပြန်ပတ်ကြည့်လိုက်တဲ့အခါပြန်ပြီးတော့ပြောတဲ့နေဒါလေးကိုမြန်မာရင်းမြစ်အခေယံတွေလို့အသည့်ပေးရတဲ့နယ်လို့သဘောပေါက်လာပါတယ်။ဒါကြောင့်ဒါလေးကိုကျွန်တော်ကျင်းချုပ်ပြီးတော့ပြန်ပြီးအသည့်ပေးပြရစေခင်ဗျာ။ခဏလေးကျွန်တော်တို့သုံးနေလိုက်ကြတဲ့မြန်မာအခေယာတွေဟာဗီတွေက33လုံးတရတွေက12လုံးလို့ဆိုပါတယ်။ပေါင်းလိုက်ရင်ပဲ43လုံးသို့မဟုတ်42လုံးပေါ့လေ။အားကတော့ဒီရဲမလဲပါတရာရဲမလဲပါလို့အဲ့ဒီဘီယောတရပါဖြစ်နေတဲ့အဟုနှလုံးလုံးမတွက်ဘဲနဲ့တစ်လုံးလုံးတွက်လိုက်ရင်42လုံးပေါ့လေမြန်မာတရ12လုံးဆိုပြီးတော့ပါဠိတရကတော့7လုံးပါအဲ့ဒီအချက်ကိုလည်းကွဲကွဲပြားပြားခြားခြားနားနားပြောလိုအပ်တယ်လို့ကျွန်တော်ထင်ပါတယ်ရမရင်းမြစ်အခေယာရီကခဏိသုံးနေတဲ့40နဲ့သုံးလုံးသုံးမှု42လုံးတိုင်းတိုင်းစတင်ရေးသားစဉ်ကာလကလေးကပဲသုံးငယ်လေသလားမဟုတ်ပါဘူးခင်ဗျာကျွန်တော်တို့ရဲ့ဆရာဇော်ကြီးကအလွန်စံပြွက်တဲ့ဘာသာဗိရဂျန်ကြီးတနည်းပြောရင်ဝါသတ္တရဂျန်ကြီးလို့နာမည်ပညာဘွယ်မြီအပ်ခဲ့တဲ့ဝရထပကဒနီချမ်းကြီးရှိပါတယ်။အဲဒီဝရထပကဒနီချမ်းကိုဒုတိယဂျိုအောင်စင်တာဆရာတော်ဘုရားကြီးပြုစုတော်မူခဲ့တာပါ။ဒုတိယဂျိုအောင်စင်တာဆရာတော်ဘုရားကြီးရဲ့အဲဒီဝရထပကဒနီချမ်းကြီးဟာမြမစာပေနဲ့ပတ်သက်လို့ကျန်တဆူဟူစလောက်အကိုအထောက်အထားအကိုလောက်ထောက်ထားပြုကျရတဲ့ကျမ်းကြီးကျမ်းဂန်ဖြစ်ပါတယ်အဲဒီကျမ်းမှာဆရာတော်ဘုရားကြီးကမြန်မာတက္ကရ1131မှာပြီးပါတယ်မြန်မာတက္ကရ1131မှာပြီးတဲ့အဲဒီကျမ်းမှာကိုပဲဆရာတော်ဘုရားကြီးကဒီလိုမိန့်ကြားပါတယ်မြန်မာတို့ရဲ့ဘီးမြန်းမှာကခငါသသညတထနာပဖမဆိုတဲ့12လုံးပဲထင်တယ်အဲဒီ12လုံးမှာလေသတိလာက7လုံးဓဏိတက4လုံးအဲဒီထဲမှာလေသတိလာက7လုံးဖြစ်ပြီးတော့ဓဏိတက4လုံးဖြစ်တယ်လို့ဆရာတော်ဘုရားကြီးကိုယ်တိုင်အဲဒီကျမ်းကြီးကျမ်းငယ်မှာအပြည့်အပြည့်အထင်ရှားရေးသားတော်မူခဲ့ပါတယ်။ဒါကိုကြည့်ရင်ကျွန်တော်တို့ယမဇာအစအဥမာစတင်သုံးဆွဲခဲ့ကြတဲ့ဆက်လုံးရေးအခေယရီအလုံးတမ်းမှနေပါပါတယ်။ဒါဒီကိုဘာကြောင့်ဒီလိုပြောနေရတယ်ဆိုရင်အကြောင်းရှိပါတယ်။ကျွန်တော်စဉ်းစားရကမူလဘူဒအစောဆုံးရေးသားခဲ့တဲ့အခေယရီကိုသိမှဒီလိုရင်းမြစ်အဓိပ္ပာယ်တွေကိုဖွင့်တဲ့အခါမှာပဲဖြစ်ဖြစ်အခုရေးကြတဲ့အခါမှာပဲသုံးနောင်ရေးကြဖို့အခါမှာပဲစဉ်းစားဒီလိုအစပြုခဲ့တယ်မြန်မာစာမူရင်းရေးသားမူရင်းအခေယာတွေဟာဒီလိုနည်းနည်းပါးပါးသာရှိခဲ့ပြီးတော့အဲ့ဒီ12လုံးကလည်းကာကြီးရဲ့ခါဝေးရဲ့ငါးစာလုံးရဲ့ဆက်လင်းရဲ့ည
da wumbu ye ta sin lu ye na nge ye pa sao ye pha u thu ye ma ye da be shi de lu ti na le tha tin ya ba de da ne pat lu jano set le su san sin jin mi ba de a ra ro mong chit sa ya goung lu kho ba de a ra ga be ma le lu so yin pa gyan myu a lu na me jo ja de ananda siri ro shi ba de အနန္နာဇီရီရောရဲ့အရှိပဲလေးဖာလုံအကွာမှာဥစ္စာရဲ့ယာကုန်းရှိပါတယ်ဥစ္စာယာကုန်းကိုထွန်းလိုက်ရဲလိုက်တဲ့အခါရှီယံအုတ်ခွက်တယ်အုတ်ခွက်လို့လည်းခေါ်ပါတယ်ညောင်ရွယ်ဖျားလို့လည်းခေါ်ပါတယ်ဗောတက်တက်ဘလက်လို့လည်းခေါ်ပါတယ်အဲရိဘိုလီအုတ်ခွက်ဖျားကြီးထောင်နဲ့ချီထွက်လာတယ်အဲ့ဒီထဲမှာတော့ဆရာကြီး GH loose ဖလူရတာ90နဲ့ကိုလုံးမှာဆရာဗမောကဒေါက်တာတန်းထွန်းဖတ်ခဲ့တာ90နဲ့3လုံးမှာကျွန်တော်တငယ်ချင်းဗမောကဥစောထွန်းဆိုင်းဆရာဆိုလူဖတ်ခဲ့တာ80နဲ့10လုံးမှာကျွန်တော်1968တုန်းကပြုစုတဲ့မြန်မာစာတရားမှာတော့ကျွန်တော်ရွေးချယ်ပြီးတော့အဲ့ဒီထက်ကစလုံးကြီး85လုံးပဲရွေးယူထားပါတယ်အဲ့ဒါကြီးကဘယ်တော့ကကျွန်တော်တို့စတင်တွေ့ရှိတယ်လဲဆိုတော့1926တုန်းကတွေ့တာပါ AD 1926တုန်းကတွေ့ခဲ့ပြီးတော့အဲ့ဒီစလုံးကြီးဟာမြန်မာစာရဲ့အစိုးဆုံးစလုံးနေတနည်းပြောရင်မြန်မာစာကိုတီထွင်ဦးကာလကအခရာရီဘောဝရရီစလုံးမောင်းဒီလူမြန်မာပညာရှိအလုံးပူရလီခပညာရှင်အလုံးပူရလီခပညာရှင်ကိုရှီအောင်လေးပါဂူလူလဲခေါ်ပါတယ်ပယ်လီယိုဂရဖစ်အဲ့ဒီဒူရီအလုံးကဘယ်လိုယုံကြည်ကြသလဲဆိုတော့မြန်မာစာပေမှာအစိုးဆုံးသောအခရာတွေအစိုးဆုံးသောဝါရတွေအစိုးဆုံးသောအရေးအသားတွေဖြစ်တယ်လို့တညီတညွတ်ထဲယူဆခဲ့ကြပါတယ်အဲ့လိုတညီတညွတ်ထဲယူဆခဲ့ကြတဲ့စက်လုံးကြီးဟာအေဒီ7ရာစုဦးကဖြစ်တယ်လို့လည်းပဲဆရာဗမောကဒေါက်တာတန်းတွန်းကိုရိုင်သူရဲ့ရှေးဦးမြန်မာစာရေးသားဆိုတဲ့စာမှာ၃ချိန်တိုက်နိုင်အဲ့ဒီဆောင်းပါးထဲမှာအဲ့ဒီကျမ်းစာအဲ့ဒီအခန်းကဏ္ဍတစ်ခုထဲမှာပြန်၃ချိန်တိုက်နိုင်ရေးသားမှတ်တမ်းတင်ထားပါတယ်7ရာစုဦးကဖြစ်မယ်လို့ယူဆပါတယ်အခု27ရာစုဦးဖြစ်ပါတယ်ဒီလိုဆိုရင်ရာစုပေါင်း10ခုကြာခဲ့ပါပြီရာစုပေါင်း10ခုဆိုတာ1000ပါဒီလိုဆိုတော့လုံခဲ့တဲ့နှစ်ပေါင်း1000ကမြန်မာစာစတင်ခဲ့ပြီအခုမြန်မာစာနှစ်1000ပြည့်ပြီလို့ဆိုလိုပါတယ်အဲ့ဒီတည်းကအဲ့ဒီ85လုံးသောစလုံးတွေကိုစဘာပြိတ္တလည်းသိနိုင်အောင်ကျွန်တော်တို့စာနဲ့ကြောက်သွေးမှုမှဒီရိုက်တဲ့ဖန်သားမျက်နှာပြင်ပေါ်မှာလဲပြန်လဲတင်ပြပါမယ်အခုအိမ်မွေးလို့အဲ့တော့အခရာဤနဲ့မအားထုတ်နှစ်ချောင်းငင်ရတတ်ပါနောက်တစ်ခါအခရာဦးလုံးကြီးတင်နတ်သက်ကိုအုတ်ရှစ်လို့နော်နောက်တစ်ခါအိုဟဲအိုဟဲဦးအုံးလို့မရေးတတ်သေးပါဘူးအိုဟဲလို့ရေးရရှာပါတယ်The way to Oboli, ni ngata bare, ngata go aunglu dantwa mabo, aumeo nyuhu. Era meyaro mewa nyuhuaro walungta bare, eluwe chaddungu chaddungu mjira de bao, kaddungu ye bare. Tini duwe ka gulabe, lu bazao ye cha yadane ye bare, kalabeba. Eri ni du ကမတ်တပေါင်အဲ့ဒါကင်မွန်းတာဒီနည်းတူပဲကန့်ကျုပ်
交朋友、见面、结家、结路、结种、结主、是结束、结光、开房、开烟、开牙、钱、没有、我表、十八、石油、石干、石木业、石木业、石铺、山、石、石多、煤龙牛、煤牛龙、那、得嘞、地、三德谷、丹树林、田、田野、南、半部、北极、北龙、北野、北、南州、表、帕拉、北青、石皮、木鸡、北内、木叶、木腰子吧、木腰、椰子鸡、椰麻、德州、德潘、德土、德堆、德叶、德给、德水、南包、南不牙、仙谷、第五个，可能是那俺老母接待呀嘛，啊，东边的埃克亚里乌，就那里路是热多些吧的，啊个的龙嘛，埃克亚伊个的龙的龙嘛，埃克亚乌个的龙嘛，乌个的龙嘛，卡伊个龙那些吧，卡威个些龙嘛，俺个生的龙嘛，啥龙啊些龙嘛，啥林啊俺龙嘛。你那个十龙嘛，他五个昆龙嘛，他三六个雷龙嘛，那个龙那些吧，八十个龙那些吧，八十个超龙嘛，那个三十龙嘛，下不来个三龙嘛，下个个十的龙嘛，那个三个龙嘛，五龙啊罗古龙嘛，那个罗三个龙嘛，那个罗的龙嘛，这都六十下吧，这都六十下然后就。包内多，埃克亚里亚巴里嘞，啊，伊，乌，苏雷德拉嘎东龙，卡吉卡维亚，萨隆萨雷尼亚，达姆达什努南耶，巴扎巴乌托马，亚布勒亚高拉瓦，达哈苏雷，埃克亚那塞内德龙古达，阿东比乌格拉古杜亚巴，埃德马德拉嘎东龙，皮亚萨西龙巴乌纳古。Tribu website bare. Sabi Muslim yang kaya, jenaru Myanmar sabi ye, lungeren ni bau de taununga jenaru ye bibu bibi ni, sadi embiru Myanmar zago, Myanmar zai ida udi tuan dongsoi keccha senkalaga, dulu kaya mian, eri selong ye dua, uci ni jam se searoji lo.Kore dunia jauh sana siaro biasa je, orang tak bakal dunia suenoh biasa sana lumbole. Aku jenuh dua sihre, ucapsa ya gonga, ekhari kena sene ngagu do, siapa aku yubo senu lori naujoga, didi, dina, dibin, eri yari dibun.第二个一个一大的啥的，可能三年俺弄过，是因吃不着，是因吃不起来的，看嘛咯，得了东龙呢，那个皮啊是些龙，往来着那三的龙的，明嘛啥皮耶，啊乌啥啊银米皮的，都对呀吧？哎罗明嘛啥耶啊乌啥啊银米皮的，第。埃克亚里古贝，就那路白马多对呀，龙说，不敢去叫啥说白呢？第埃克亚里古贝，人家都偏东马的，但你比我路线那里啊，西米埃克亚里不晓得，西家种的，你妈的，啊乌萨东个家的，但你比我就那路，是龙帮的帮江叔叔家的。就那路也，
မြမစာဘွေကဆရာကြီးတွေကလည်းမြမစာရင်းမြစ်ကိုစဉ်းစားတဲ့အခါဒီစလုံးတွေကိုစဉ်းစားကြမယ်စလုံးမောင်းတွေကိုရေးတဲ့အခါဒီစလုံးတွေဟာမြမစကားစစ်စစ်မြမစာစစ်စစ်မြမအခေယစစ်စစ်မြမဘေဘူဘီဘီနီလုံရနေပေါင်းတထောင်ကခက်ခနနသီသီချာသုံးဆွဲခဲ့ကြတဲ့အခေယတွေပဲလို့အဒီအမြင်သတိရှင်ပြီးတော့စဉ်းစားနိုင်ကြဖို့အခြေခံအကြောင်းတရားအချက်လက်တွေဖြစ်တာကိုတွေ့ရပါတယ်ဒါပေမဲ့ဗကံခက်ကခဏိဖျားလို့ကျွန်တော်တို့မြတ်ဗုဒ္ဓကိုဖျားလို့သုံးကြပါတယ်ခလုတ်တိအမိတဆိုသလိုအရေးကိစ္စကျုံလို့ဆင်းရဲဒုက္ခကျုံလို့တတ်မိရင်လည်းဖျားဖျားလို့တတ်မိပါအဲ့ဒီဘုရားဗကံခေတ္တကတော့ပူရာပူရှာပူရှာပူရာပူရာနောက်ကြမှာဘုရားလို့ပြပါတယ်တောင်ကနေဘုရားလို့ရေးနေတာမှားတယ်မူရင်းအတိုင်းပူရာဟာရောပူရှာရောတိုင်းရေးရမယ်လို့ကျွန်တော်ဒီလိုဆိုလိုတာမဟုတ်ပါဘူးမူလအရင်အမြစ်တွေဟာအလွန်မတန်မှန်ဒီဇင်ဒီအတဲ့ဒီအရင်အမြင့်တွေနဲ့ငူတီကိန်းအဖြစ်ထားပြီးတော့စဉ်းစားသင့်တယ်အဲ့ဒါလို့စဉ်းစားကြတဲ့အခါကျွန်တော်တို့ရဲ့အရေးသားတွေဟာမြန်မာစစ်စစ်မြန်မာတွေသုံးခဲ့ကြတဲ့အသုံးနှုန်းမြန်မာတွေရေးခဲ့ကြတဲ့အရေးသားမလွဲမသွေဧကန်ဖြစ်မယ်လို့ကျွန်တော်သဘောပေါက်ပါတယ်အဲ့ဒါလို့နားလည်ပါတယ်အရေးကြီးပြောစရာတခုရှိလာပါတယ်ကျင်းဒီတော်ဆရာတော်ဘုရားကြီးကပြီးပြီးတွေဆယ်နှလုံးတွေ့တယ်လို့မိန့်ကြားတော်မူပါတယ်မှတ်မှတ်တယ်အဲ့လိုရှိသလိုကျွန်တော်တို့ကလည်းအစိုးဆုံးတွေ့ရတဲ့အေရီ1926ကဥချစ်ဆာရာဂုံမှာတွင်နေရက်လိုက်တဲ့အခါတွေ့ရတဲ့ဒီရှင်ဥပ္ပယုဘောဆင်းတူတော်ကြီးရဲ့နောက်ကျိုးကစရိယအစိုးဆုံးမြန်မာစာအရေးသားတွေဖြစ်လေတော့အဲ့ဒီအစိုးဆုံးမြန်မာစာအရေးသားတွေကကျွန်တော်တို့ဖတ်ရှုလို့ရသမျှအများဆုံးက96လုံးပဲဖတ်လို့ရပါတယ်ဒါမလို့ဆရာဒေါက်တာသန်းတို့ကတော့93လုံးပဲပြပြီးတော့ဆရာပမောက္ခဦးစောထွန်းကတော့88လုံးပြပါကျွန်တော်ကတော့အဲ့ဒီထဲကနေပြီးတော့85လုံးကိုယူပြီးအခုလိုစစ်တမ်းထုတ်လိုက်တဲ့အခါမြန်မာစပေးချစ်သူများခင်ဗျာမြန်မာစာဘောဦးစာမြန်မာစာရဲ့လက်မမဆွာအူအစတုန်းကသုံးခဲ့ကြရေးခဲ့ကြတာတော့တရကသုံးလုံးအခေယကတော့18လုံးအဲ့ဒါပဲတွေ့ရှိရပါတယ်ဒါရီယာမြန်မာစာရဲ့အစမြန်မာအခေယရဲ့မူလဗုဒ္ဓအရင်အမြင်များဖြစ်ကြောင်းကိုကျွန်တော်ဆွေးနွေးတင်ပြရပါတယ်ဒီလိုဆွေးနွေးတင်ပြရမှာတော့ကျွန်တော်1968တုန်းကပြုစုခဲ့တဲ့မြန်မာစာတီကာကိုအခြေခံအုတ်မြစ်အဖြစ်နဲ့ထားပြီးတော့ပြန်လည်တင်ပြဆွေးနွေးရခြင်းလည်းဖြစ်ပါတယ်ဒီဆွေးနွေးစက်နဲ့ပတ်သက်လို့မြန်မာစာပြည့်ချစ်သူများမြန်မာစာပညာရှင်များကကျွန်တော်ကိုဝေဖန်ခြင်းအမှားယွင်းတစုံတရာပမာရလေခရှိပါကထောက်ပြသွန်သင်ခြင်းဆိုတာတွေကိုဆောင်ရွက်မယ်ဆိုရင်ကျွန်တော်ခံယူဖို့အစဉ်သင့်ဖြစ်ပါတယ်မြန်မာစာပြည့်ချစ်မြတ်သူများခင်ဗျာအားလုံးကိုကိုယ်လေးကျဉ်းကျဉ်းမှမှစိတ်လေးချမ်းချမ်းသာသာနဲ့လောကီကောင်းကျိုးလောကုတ္တရာကောင်းကျိုးထူထူတို့ကိုဆောင်ရွက်နိုင်ကြပါစေကြောင်းကျွန်တော်ဆုမွန်ကောင်းတောင်းပါရယ်အလုံးကိုကျေးဇူးတင်ကြောင်းပါခင်ဗျာမင်္ဂလာပါ